ဘန္နာဆိုးကောင်းတယောက်ရဲ့အသက်တာအကြောင်းကိုကျွန်မပြောချင်တယ်အဲဘန္နာဆိုးကောင်းတယောက်ဟာရဟန်းကိုအရေးကြီးပါတယ်ဖခင်ကဒီလောကကြီးတစ်ခုလုံးကိုသူပိုင်ပေမဲ့ဒီလောကကြီးကိုလူသားရဲ့လက်ထဲမှာအနှံထားတယ်ဖခင်သခင်ကတကယ်တော့ကောင်းငင်ကောမြေကြီးရောနှစ်ခုစလုံးကိုပိုင်ပါတယ်ဒါပေမဲ့မြေကြီးကိုကလူသားတို့အားပေးတော်မူပြီအဲ့တော့ကျမတို့ကိုဖခင်သခင်ကဒီမြေကြီးကိုအုပ်ဆိုးဖို့ရန်အတွက်ခံအပ်ထားတယ်ဟာလေလုယမိတ်ဆွေဒီအရာရဲ့နက်နဲမှုကိုခဏလောက်သင်စဉ်းစားကြည့်ပါမြင်ရောင်ကြည့်ပါဖခင်ကကျမတို့ကိုဘလောက်တောင်မှယုံကြည်စိတ်ချလဲဆိုတာကိုကျမတို့မြင်တွေ့ရတယ်အဲ့တော့ကျမတို့ကိုယ့်ကိုယ်ကိုအညာတရလိုမျိုးကျမတို့မမြင်ဖို့ရန်အတွက်လိုတယ်ဒီမြေကြီးမှာကိုယ့်ကိုယ်ကိုအတိတ်ပဲမဲ့စွာနဲ့ရောက်နေတဲ့လူတယောက်လိုမျိုးမမြင်ဖို့ရန်အတွက်လိုတယ်ကျမတို့ဖခင်တခင်ကဒီလိုကြီးမားတဲ့အလုပ်တွေကိုအနှံထားတယ်ဒီလိုကြီးမားတဲ့အမှုတွေကကျမတို့အားဖြင့်ဖခင်ပြုတ်ခြင်းနဲ့ဆိုတော့ကျမတို့သိပြီးတော့သွာလာဖို့ရန်အတွက်လိုအပ်တယ်အေရင်ဥယင်ကိုအာရန်ရဲ့လက်ထဲကိုဖခင်အနှံတယ်မြေကြီးကိုလူသားရဲ့လက်ထဲကိုဖခင်အနှံတယ်အဲကျမတို့ဟာဒီမြေကြီးကိုအုပ်ဆိုးဖို့ရန်အတွက်ဖခင်ထားထားတဲ့သူတွေဖြစ်တယ်ဒီနေ့ကျမဟာရှင်ဘီရင်အမျိုးတွေဖြစ်တယ်အဲ့တော့ဒီမြေကြီးဒီကျမတို့အသက်ရှင်နေမြတ်ကာလပတ်လုံးမှာမြေကြီးမှာရှုံးနေသူဖြစ်ကျမတို့အသက်ရှင်ဖို့ဘုရားအလိုမရှိဘူးအောင်မြင်သူဖြစ်အသက်ရှင်ဖို့ရန်တော့ဘုရားခင်အလိုရှိရဲ့ဒီအပြင်ဘန္နာဇိုးကောင်းတယောက်လိုပဲမြေကြီးကိုတိုးပွားအောင်လုပ်ဖို့ဟာလေလုယာယေရှုယေရှုကမြေကြီးကိုလာတဲ့အခါမှာသူရှိခြင်းအပြင်လူတွေကကောင်းကြီးရတယ်လူတွေကမကျမ်းမာခြင်းတွေနဲ့လွမြောက်ခြင်းခံစားရတယ်လူတွေကယောဂဝေဒနာတွေကျမ်းမာခြင်းခံစားရတယ်နတ်ဆိုးဝိညာဉ်ဆိုးတွေလက်ကနေပြီးလွမြောက်ခြင်းခွင့်ခံစားရတယ်ဒီလိုပဲကျမတို့ရှိခြင်းအပြင်လေညီကြီးမှာကောင်းကြီးဖြစ်ဖို့ရန်တော့ဘုရားခင်အလိုရှိရယ်တိုးပွားခြင်းတွေဖြစ်လာဖို့တိုးတက်ခြင်းတွေဖြစ်လာဖို့ရန်အတွက်ဘုရားခင်အလိုရှိရယ်အာမင်အဲ့တော့ဘန္နာဇိုးကောင်းဆိုတာကအခြေအနေတွေကိုဒီတိုင်းပဲထိမ့်သိမ်းထားတဲ့သူမျိုးကိုပြောတာမဟုတ်ဘဲနဲ့ဘန္နာဇိုးကောင်းဆိုတာသူ့လက်ထဲမှာအနှံထားတဲ့အရာတွေတိုးပွားအောင်လုပ်နိုင်တဲ့သူဖြစ်တယ်အဲ့ဒါသင်နေကြမှာဖြစ်ရမယ်ဘန္နာဇိုးကောင်းတယောက်ဖြစ်အသက်ရှင်မယ်ဆိုရင်တော့ကျမတို့နားလည်ရမယ့်အရာတစ်ခုရှိရယ်အဲ့ဒါကတော့ဘန္နာဇိုးကောင်းဆိုတာကတော့ကျမတို့အလုပ်လုပ်ဖို့ရန်အတွက်လိုတယ်ဘန္နာဇိုးဆိုတဲ့အရာဟာကျမတို့ကြည့်မယ်ဆိုရင်ရှူတော့နှစ်ခွနဲ့ကျမတို့ကြည့်လို့ရတယ်တမျိုးကတော့အုပ်ဆိုးတဲ့ဘန္နာဇိုးမျိုးအလုတ်ကိုအုပ်ဆိုးတဲ့သူအလုတ်ကိုခွဲခန့်တဲ့သူဘန္နာဇိုးမျိုးဒါမှမဟုတ်ရင်နောက်ထပ်ဘန္နာဇိုးမျိုးကတော့အလုတ်ကအုပ်ဆိုးခြင်းခံရတဲ့ဘန္နာဇိုးမျိုးအလုတ်လုတ်တယ်လုတ်တယ်လုတ်တယ်ဒါပေမဲ့အလုတ်ကသူ့ကိုဝါမျိုးထားတယ်သူကအသုံးချခြင်းခံရတဲ့သူဖြစ်လာတယ်နောက်ထပ်ဘန္နာဇိုးမျိုးကကြတော့အလုတ်ကိုသူကအုတ်ချုပ်တဲ့သူအလုတ်ကိုသူကခွဲခန့်တဲ့သူသူကအသုံးချခြင်းခံရတာမဟုတ်ဘူးသူကအသုံးချတာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ဒီဘန္နာဇိုးလို့ပြောတဲ့အခါမှာဒီပုံစံနှမျိုးတွေကဘယ်လိုဘန္နာဇိုးမျိုးဖြစ်ခြင်းလဲဆိုတာရွေးချယ်ပါအချို့လူတွေကအသုံးချခြင်းခံရတဲ့ဘန္နာဇိုးမျိုးဖြစ်နေတယ်ဒါမိုက်မဲတဲ့ဘန္နာဇိုးတွေဖြစ်တယ်တရားကတော့ကျမတို့ကိုအဲ့လိုဘန္နာဇိုးမျိုးဖြစ်ဖို့ရန်အတွက်ရွေးချယ်ထားတာမဟုတ်ဘူးကိုယ့်ကိုမိုက်မဲလို့အဲ့လိုဘန္နာဇိုးမျိုးဖြစ်နေတာအချို့တွေကလောကကိုလာတာအလုတ်လုတ်တယ်လုတ်တယ်အလုတ်ကသူတို့ကိုပြန်ပြီးတော့နိုင်နေတယ်အသူတို့ကလူတွေရဲ့အသုံးချခြင်းခံရတဲ့သူတွေအလုတ်ရဲ့အသုံးချခြင်းခံရတဲ့သူတွေဖြစ်နေတယ်အဲ့တော့ဖခင်ကအဲ့လိုမျိုးဖြစ်ဖို့မဟုတ်ဘန္နာဇိုးဆိုတာတနည်းအားဖြင့်ပြောမယ်ဆိုအုတ်ချုပ်တော်သူအလုတ်ကိုသူတို့ကခွဲခန့်တာအလုတ်လုတ်ခြင်းဆိုတာစံစာရဲ့ဏ္ဍာမတစ်ခုဖြစ်ပါတယ်ဘန္နာဇိုးတွေကအလုတ်လုတ်တယ်အလုတ်လုတ်တယ်ဆိုတာကစိုးတဲ့အရာမဟုတ်ပါဘူးစံစာရဲ့ဏ္ဍာမဖြစ်ပါတယ်စံစာကအလုတ်လုတ်ဖို့ရန်အတွက်အားပေးထားတယ်ဆိုတာကိုကျမတို့မြင်ရတယ်အလုတ်မလုတ်ဘူးဆိုရင်ခိုးမိလိမ့်မယ်အလုတ်မလုတ်ဘူးဆိုလို့ရှိရင်အလကားလိုခြင်းတဲ့စိတ်အချောင်စိတ်နော်အလကားလိုခြင်းတဲ့စိတ်ကလူတွေရဲ့အထဲကိုဝင်လာမယ်ဆိုတာသိတယ်အဲဒါကြောင့်မို့ spiritual principle ဖြစ်ပါတယ်ဒါဝိညာဉ်ရေးရာနိယာမတစ်ခုဖြစ်ပါတယ်အလုတ်လုတ်ခြင်းဆိုတာဒီလူရဲ့ဘဝကိုဖြောင့်မတ်စွာကောင်းမွန်စွာတည်ဆောက်ဖို့ရန်အတွက်အရေးကြီးတဲ့အပိုင်းမှာပါဝင်ပါတယ်အကယ်လို့ကျမတို့ဒီအလုတ်ကိုဝိညာဉ်ရေးရာလို့မြင်တယ်ဖခင်ကိုယ်တိုင်ကခိုင်းတာဖခင်ကိုယ်တိုင်ကခန့်အပ်တာလို့မြင်တယ်ဆိုရင်သင်ကလုပ်ငန်းဝင်ထဲမှာပျော်တဲ့သူတယောက်ဖြစ်လာလိမ့်မယ်
အာအခုခင်မှာလူတွေကအလုံးလုံးရတာမပြောဘုရားကျောင်းလာတဲ့ Sunday တည်းရပဲသူတို့ဘွားမှာပြောတယ်တနင်္လာနေ့ကနေပြီးတော့တောက်ကြနေ့ကသူတို့ဘွားမှာငရဲလို့ခံစားနေရတဲ့လူတွေအများကြီးပဲဘုရားကျောင်းမှာပဲတကယ်ပြောမှာမဟုတ်ဘူး24နိုင်9ရက်တော့ကျမတို့ခွန်တပတ်လုံးမှာပြောတဲ့နဲ့တစ်လလုံးမှာပြောတဲ့နဲ့365ရက်စလုံးပြောဖို့ရန်အတွက်လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့လုပ်ငန်းထဲမှာလည်းဘုရားသခင်ရှိနေတယ်အလုပ်ကိုဘုရားခန့်အပ်တဲ့နေရာလို့ကျမတို့မြင်မယ်ဆိုရင်တင်းဘွားနေ့တိုင်းမှာပျော်ရွှင်နိုင်မှာဖြစ်တယ်။အလုတ်ကဝိညာဉ်ရေးရဖြစ်တယ်။ဘာလို့လဲဆိုတော့တိမောသေဩရစာဒုတိယဆောင်အခန်းကြီး1အငယ်27မှာဒီလိုပြောတယ်။ကောင်းသောအမှုဆိုတဲ့အလုတ်တွေကိုလုတ်ဖို့ရန်အတွက်ကျမတို့ကိုဘုရားကတန့်ရှင်းပေးထားတယ်။ဘုရားကကျမတို့တန့်ရှင်းပေးတဲ့အခါမှာကျမတို့ဒီပြန်လေပြီးတော့ကောင်းတဲ့အလုတ်တွေကိုလုတ်ဖို့ရန်အတွက်တာဝန်ရှိရဲ့။လောကကြီးမှာကျမတို့ကအပျော်ခီးလာတာမဟုတ်ပါဘူး။ဘုရားသခင်ရည်ရွယ်ချက်နဲ့မြည်ကျူကျမတို့ရောက်နေကြတယ်။ဘုရားရဲ့ရည်ရွယ်ချက်ပြေဆုံးဖို့ရန်အတွက်ကျမတို့လှုပ်ရအောင်မယ်။